ွဲငင်းလုတ်တဲ့ခါမှာအဲစီရူနာမှလုတော့စီရူနာကလည်းမင်္ဂလာဆောင်တွေများတယ်ပွဲကတာနည်းတယ်အဲဒီတော့ဟိုမင်္ဂလာဆောင်မယ်ဆိုတော့အစီအစဉ်လေးလုပ်ထားတယ်ဒါလေးကလုတ်ပေးရလို့ရှိတော့ကျွန်တော်ကပြစ်တာပေါ့အော်လုတ်ပေးဖို့လဲတိုက်တွန်းချင်ပါတယ်ဘာလို့ဆိုတော့တပင်ဆိုတဲ့အရာလေးမပြောက်ချင်ခဲကုန်းနေကုန်းနေဆိုတဲ့သတင်းကြတော့လဲကျွန်တော်ထက်ဟောတပင်ကိုမမေ့ကြသေးဘူးဆိုတဲ့အသိရတော့အများကြီးဝင်နေတယ်ဒီ TV ပေါ်ကပဲလမ်းပြရတာဖြစ်များတာအတွက်ဟို live လဲပေးတက်ကြည့်ရတယ်၃နာရီစာအောင်ကြည့်ရတော့လာအားပေးလဲပါအောင်လို့ကျွန်တော်ရန်ဖိတ်ခေါ်တယ်ဇာတ်ပင်ကဏ္ဍအတွက်မင်္ဂလာရှိတဲ့အခမ်းအနားလေးလုပ်ဖို့တိုက်တွန်းလိုက်တိုက်တွန်းကြတာနဲ့ကျွန်တော်အဲ့ဒါကိုဟိုဝင်ပြီးကောက်ဖြောပေးပေးတာပေါ့ခင်ဗျာဟုတ်ကျွန်တော်အတူတူကျွန်တော်ဇက်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဖွဲ့တွေခုံပါကြပါခင်ဗျာဟုတ်အော်ပရာတော့ပေးသက်ကိုပြောစီခြင်းပါတယ်ပွဲကြည့်တိုင်းလည်းအရင်တော့လည်းကျွန်တော်ပြောနေတတ်တယ်လေဟာသားတွေပဲပြန်ပြောတတ်တယ်ပွဲငင်းလုတ်တဲ့ခါမှာအဲစီရူနာမှလုတော့စီရူနာကလည်းမင်္ဂလာဆောင်တွေများတယ်ပွဲကတာနည်းတယ်အဲ့တော့ဟိုမင်္ဂလာဆောင်မယ်ဆိုတော့အစီအစဉ်လေးလုပ်ထားတယ်ဟုတ်ဟုတ်ကဲ့မင်္ဂလာဆောင်ပါဟုတ်ဒါတော့ဟိုဘယ်လိုမင်္ဂလာဆောင်မျိုးလဲမပြောတော့ဘူးနော်ဒါတော့လာမကြည့်ကြည့်ဟုတ်ဟဲ့အမင်းသားလေးပဲဖြစ်မှာ surprise ပေါ့ပြမန်လေးကကြော်အခုဆိုနေတဲ့ကောင်မလေးနိုးနိုးလေးပါပါတယ်ခင်ဗျာပြီးတော့အများကြီးပါဆုံးပါကြမင်းသားလေးဆမ်းမြအောင်လည်းပါတယ်ပြီးတော့မင်းသမီးလေးဟိုကိုဝေးရဲ့မျိုးသမီးရေကြီးဆမ်းမြလို့လည်းပါတယ်ဩဘာဆန်ဆိုတဲ့ညီမလေးချောက်ဘောင်ကသူလည်းပါပါတယ်ပြီးတော့ဆုံးမအများကြီးပဲဟုတ်ကျွန်တော်ရေကုန်တာထက်ပွဲမနှိမ့်ကြရေးအတွက်ဖြည်းဖြည်းတစ်စက်ပေါ်ပေါက်လာတာဟုတ်ပဲဘီဒီဖြစ်လို့မဆုံးပါဘူးဘာကြောင့်လဲဆိုတော့ဟိုကျွန်တော်တို့ကတဲ့ခါမှာပွဲကအပြစ်ထွက်ကလဲဝိုင်းလေအဲဒီ TV ပေါ်ကပဲလမ်းပြတာဖြစ်များတာအတွက်ဂျာလီကဟို live လေးပေးတက်ကြည့်ရတယ်၃နာရီစာအောင်ဒါကြည့်ရတော့လာအားပေးလဲပါအောင်လို့ကျွန်တော်ဒီနေ့ဖိတ်ခေါ်ပြရတယ်ဟုတ်အာနနူကအစတော့ကတော့နနူရဲ့ဒီတိတ်မကြခင်တော့ trashy တိုင်းနေဒီမှာလေးချစ်ပုံမြင်ဦးပေါ့နော်အကိုတို့အမတို့ရဲ့မှာပေါ့ဖောင်းမန်းနဲ့အတူနနူကလာပြီးပြောပြမယ်ဆိုပြီးတော့လောက်ရအောင်ဒီရောက်တော့ opera ထဲမှာပါသွားတယ်ပေါ့ဒါမထင်မှပဲပါသွားတယ်ဟုတ်တယ်ဟုတ် opera ထဲမှာကျတော့ဘယ်လိုလေးပေါ့တွေ့ရမှာလဲ opera ထဲမှာတော့နနူကဟိုပေါ့ rapper များဖြစ်သွားမှာဟုတ်ကဲ့နနူကအစိုက်ကြလဲလို့မျက်နှာပြောင်းနေဆိုနည်းနည်းလို့ဟာတာဟာတာပေါ့ဟုတ်ဟာတာပဲလေကျွမ်းနေပေါ့ဟုတ်ဟုတ်အဲ့ဒါတော့ဒီနင်တို့အဲ့လိုဟာတိုက်ပိုင်လုပ်တယ်ဆိုတော့နင်တို့စိတ်နော်စိတ်နေပေါ့နော်အဲအခါကျနင်တွေအကျိုးတော့ကြိုးစားရမှာပေါ့မတော်ကဒါတော့မိသားစုပွဲလိုမျိုးလုပ်လိုက်တယ်ဆိုပေမဲ့လေဟိုတယ်ခန်းမဖြစ်တဲ့အတွက်ပြည်သက်အများကြီးလည်းမဆန့်ဘူးအလုံးစုံဆန့်120နဲ့150ကျားလောက်ပဲဆန့်နေပေါ့နော်ဒါပေမဲ့လည်းပွဲတစ်ခုရဲ့ဇက်ပွဲတစ်ခုရဲ့ရတာလေးစုံသွားအောင်ပေါ့ဖြောပြချင်းက3နာရီပဲ3နာရီပဲပြင်မယ်လို့တကယ်တမ်းဇက်တွေကရဆိုရင်မိုးလင်းထီကတာမိုးလင်းထီကတော့ပနာမထွက်မယ်စတေရှိုးဆိုမယ်ပမာသန်ဆိုမယ်အော်ပရာကမယ်ပြဇက်ကမယ်နှစ်ပါးသွားပေါ့နော်ဆိုတော့ဒါပြင်မယ်လို့ဒီအချိန်တိုလေးအတွင်းမှာဒီရတာလေးတွေစုစည်းမိအောင်လို့အမတို့ကဒီသချင်းလေးတွေလည်းပါရအောင်အော်ပရာဆိုတာလေးကိုလည်းခန်းစားလို့ရအောင်ပြီးရင်တော့နှစ်ပါးသွားပေါ့အားလုံးကြည့်ကြတာတော့ပေါ့နော်အဲအဲ့ဒီရတာလေးတွေစုံအောင်တော့ဟိုစူးစမ်းနေကြပါရှင့်ဟုတ်မြန်မာလူမျိုးမှန်လို့ရှိရင်မြန်မာသဘင်မြန်မာဆိုင်တန်ပုံတန်တွေကိုချစ်ကြတဲ့သူကြီးပဲလို့ကျွန်မတို့ယုံကြည်ပါတယ်အခုခေတ်မှာဘလို့ပဲအနောက်တိုင်းဒေဂီတာတွေ EDM တွေပါတယ်ဘလို့ပဲပေါ်လာပေါ့နော်ဒီဆိုင်တန်ပုံတန်မြန်မာဆိုင်မြန်မာသဘင်ဆိုတာမြန်မာတွေရဲ့သွေးသားထဲမှာရှိပြီးသားလို့ခံယူပါတယ်ဒါကြောင့်မို့လို့လေအခုချိန်ထိပရိသတ်အားပေးချစ်ခင်လို့ကျမတို့ယက်တည်နေနိုင်တာဖြစ်ပါတယ်မင်္ဂလာပွဲကင်းမှာလဲဒီအနှစ်သာရလေးကိုပေါ့နော်ဇက်ပွဲဆိုတာကတကယ်တမ်းကတော့ဖန်သားပြပေါ်မှာဘယ်လိုပဲကြည့်ရအဓိကက live performance က
ကြည့်တဲ့လူနဲ့ပွဲကားတဲ့သူဒီလိုဒီလိုတွေ့ရတာအရသာပေါ့နော်အဲ့ဒီအရသာလေးကိုခံစားခွင့်ရအောင်လို့ပေါ့တက်တောက်တက်တာနဲ့ဟိုတယ်ဆိုတော့လေဒီလို class မှာလာကြည့်စင်တဲ့သူတွေအတွက်မာတာ season ပေးဖြစ်တာဖြစ်ပါတယ်လာရောက်ပြီးတော့အားပေးကြည့်ရှုကြရတယ်အခုလက်မှတ်ဝယ်ထားကြတဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ကျွန်တော်ကတော့တက်နေတဲ့လောက်ဟိုစမ်းထက်ဟိုပေါ့အနေထားကိုထိမ့်သိမ်းသွားခြင်းနဲ့စမ်းနာပိုများပါခင်ဗျဟိုကိုလုံးနိုင်တဲ့အင်အားပေါ့နော်ဟိုဒါလည်းအနောက်မှာစမ်းလိုက်တယ်ပေါ့နော်ကျွန်တော်ကနိုင်သေးစမ်းလိုက်ပြီးပါအောင်လို့ကျွန်တော်ဒီကနေ့ပဲမြေတရရခံပြရစီဖြစ်တယ်မလက်ပြောင်လေရဒါလေးကလုတ်ပေးရလို့ရှိတော့ကျွန်တော်ကပြစ်တာပေါ့လုတ်ပေးဖို့လည်းတိုက်တွန်းညမာတယ်ဘာလို့တပင်ဆိုတဲ့ຢာလေးမပြောက်ချင်ဒီလိုနေရာမျိုးတွေမှာကတာတော့ကျွန်တော်တို့လည်းဟောစူးစားသူနဲ့နှက်တာပေါ့နော်ပြီးတော့လည်းအခုထိုင်ခုံနေကုန်းနေဆိုတဲ့သတင်းကြတော့လည်းကျွန်တော်ထက်ဟောတပင်ကိုမမေ့ကြသေးဘူးဆိုတဲ့အသိရတော့အများကြီးဝင်နေတယ်